Okay, ကျွန်တော်အခုဒီဂျူရီမှာတိဆက်ပေးမှာတော့ EN Jerry Metric Calculation အပိုင်းဖြစ်ပါတယ်ကျွန်တော်အရင်ကပြောခဲ့တာ EN Jerry ကြီးညာလို့ရှိရင် routing update တွေဘယ်လိုကြီးညာလဲကျွန်တော် full update တို့ partial update တို့အကြောင်းပြောခဲ့တယ်ဒီမှာကျွန်တော်စပြီးပြောမှာ EN Jerry ကသူကကျွန်တော်အဲ့အပေါ်မှာပြောခဲ့တဲ့ metric လို့ခေါ်တဲ့အရာပေါ့ဒီမှာကျွန်တော်ပြောတဲ့ metric လို့ခေါ်တဲ့အရာကိုကျွန်တော်ဘယ်လိုတွက်လဲဆိုတာကိုပြပြမှာဖြစ်ပါတယ်ကျွန်တော်ဒီ matrix ရဲ့အရာကိုတွက်တဲ့အခါမှာကျွန်တော် mock နှစ်မျိုးရှိရပေါ့အရင်ကြပြီမှာကျွန်တော်တို့အရင်တော့သုံးခဲ့တဲ့ကျွန်တော်အရင်တော့မဟုတ်အရင်တော့ကျွန်တော် train ခဲ့တဲ့မဟုတ်ပေါ့အရင် version ဆိုကျွန်တော် classic mock ကျွန်တော်အခုနောက်ပိုင်းပေါ်လာတဲ့ဥပမာဆိုကျွန်တော် name mock ဆိုတဲ့ကျွန်တော် mock နှစ်မျိုးရှိရဲကျွန်တော်ဒီမှာ classic mock မှာတွက်တဲ့ကျွန်တော်တို့ formula ကအဲ formula ကကျွန်တော်တို့တစ်မျိုးကျွန်တော်တို့ဟို name mock မှာတွက်တဲ့ formula တစ်မျိုးကျွန်တော်နည်းနည်းကွဲသွားတယ်ဒါပေမဲ့ကျွန်တော်တို့ name mock ကိုသွားမယ်ဆိုရင်အရင်ဆုံးကျွန်တော်တို့နားလည်ရမှာ classic mock မှာဘယ်လိုတွက်တယ်ဆိုတော့ကျွန်တော်နားလည်ရမယ်အမှန်တန်လေကျွန်တော်တို့name mode ရောက်လို့ရှိရင်အနည်းငယ်ကျွန်တော် modification formula modification လုပ်ပြီးတော့ဘယ်လိုထပ်တွက်ကြမလဲဆိုတဲ့အပိုင်းကိုဆက်သွားမယ်ပေါ့။ဒါပေမဲ့အရင်ဆုံးသိရမှာကျွန်တော်တို့ပါလို့ဆိုလို့ရှိရင် classic mode မှာ EN Jerry metric calculation ကိုဘယ်လိုတွက်မလဲဆိုတာကိုကျွန်တော်သိရမယ်။ Okay ဆိုတော့ EN Jerry ရဲ့ calculation ရဲ့ကျွန်တော်အပြည့်ဆုံးကဒီကျွန်တော်ဒီအပေါ်ကဒါ EN Jerry calculation ရဲ့ဒါအပြည့်ဆုံးဒီဘောကအပိုင်းကျွန်တော် EN Jerry calculation ရဲ့ဒါ YouTube ခလုံးပါပေါ့နော်။ EN Jerry calculation ရဲ့ဒါအပြည့်ဆုံးဒီရီကမှကျွန်တော်တို့တချို့ value တွေကကျွန်တော်တို့0တွေဖြစ်တဲ့လို့ကြောင့်ပေါ့နောက်ဆုံး formula ကိုရှင်းထုတ်လိုက်တဲ့အခါမှာကျွန်တော်တို့အောက်ဆုံးမှာကျွန်တော်တို့ final ကျွန်တော်တို့သုံးရမယ့် formula ပါထွက်လာဆိုဒီ formula ထဲမှာထည့်ပြီးကျွန်တော်တို့ EN Jerry တွက်ကြမယ်ပေါ့အဲ့တော့ EN Jerry တွက်မယ်ဆိုလို့ရှိရင်သူရဲ့နောက်ဆုံးဒီထဲမှာကျန်တဲ့ formula ကျွန်တော်တို့ဗာလဲဆိုလို့ရှိရင် bandwidth နဲ့ delay ကျွန်တော်တို့ bandwidth မှာကျွန်တော်တို့ကဒီမှာဗာပါလဲဆိုရင်ကျွန်တော်တို့ bandwidth မှာကျွန်တော်တို့ minimum bandwidth ကိုယူမယ် delay မှာကျွန်တော်တို့ကဗာယူမယ်ဆိုရင်ကျွန်တော်အရှိမှာကျွန်တော်တို့စက္ကမပေါ့စက္ကမဆိုကျွန်တော်တို့ total delay ကိုကျွန်တော်တို့သွားယူမယ်တော့ဒါကြောင့်မို့ EN Jerry ကျွန်တော်တို့ name classic mode မှာကျွန်တော်တို့က default အနေနဲ့ဒီမှာကျွန်တော်တို့ default အနေနဲ့ကျွန်တော်တို့ k value တွေရှိရဲ့ဒီထဲမှာကျွန်တော်တို့ဟို default ကျွန်တော်တို့ကအရင်တော့ပြောခဲ့ရပေါ့ EN Jerry မှာကျွန်တော်တို့ router နှလုံးက neighbor တက်ဖို့ဆိုရင် k value တူညီဖို့လိုရဲဆိုတာကျွန်တော် k value ဆိုတာဒါကြီးပြောတာပေါ့ k1 ဆိုတာကျွန်တော်တို့ bandwidth k2 ဆိုတာ node delay reliability ကျွန်တော်တို့ဒါ additional reliability ဒီထဲမှာကျွန်တော်တို့ဒီ0လို့ပြောတဲ့အရာတွေကျွန်တော်တို့ထည့်မတွက်ဘူးကျွန်တော်တို့1လို့ပြောတဲ့အရာတွေပဲထည့်တွက်မယ်ဒါကြောင့်မို့ကျွန်တော်တို့ဒီမှာ1လို့ပြောတဲ့အရာတွေပဲထက်တော့မပြောရဘူးဒီမှာဘာပဲထက်တော့မလဲဆိုရှင် delay ရယ် bandwidth ရယ်ဒီနှစ်မျိုးကိုပဲထည့်ပြီးတော့မယ်ဘာလို့လဲဆိုတော့သူတို့က1 1အဲကျွန်တော်ဘာလဲဆိုရင် EN Jerry ရယ် default အနေနဲ့ကျွန်တော်တို့ဒီ formula ရှိရပါတကယ်လို့ကကိုက reliability ကို load လို့ထက်တော့မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဘာပြင်ပြီးလို့လို့ဆိုရှင်ဒီနေရာမှာကျွန်တော်တို့ k value ကျွန်တော် k2 နေရာမှာကျွန်တော်တို့1လို့ k4 နေရာမှာကျွန်တော်တို့1လို့စတဲ့ကျွန်တော်တို့ဥစ္စာပြင်ပြီးတော့လေကျွန်တော်က k value လား empty value နေရာမှာ1ပေါ့စသဖြင့်ကျွန်တော်တို့ဒါတွေပြင်ပြီးဖို့လိုတယ်တကယ်လို့ကအဲ့လိုမပြင်ပေးပဲလေ default အတိုင်းမှာထွက်မယ်ဆိုရင်ကျွန်တော်တို့က delay နဲ့ bandwidth okay bandwidth မှာကျွန်တော်တို့ကဘယ် bandwidth ကိုယူမယ်ဆိုရင် minimum bandwidth ဆိုတဲ့အဆောင်ယူမယ် delay မှာကျွန်တော်တို့ကဘာကိုယူမယ်ဆိုရင် total delay ကိုယူမယ်ဒါကြောင့် EN Jerry formula တွက်တဲ့တွက်မယ်ပုံစံဖြစ်တဲ့ဒါပြောမယ်ဆိုရင် default အတိုင်းဖြစ်တဲ့ဒီထဲမှာကိုက formula ကိုထပ်ချင်းပြီးတွက်မယ်ဆိုရင်ကျွန်တော်ဒီမှာဒီထဲမှာကျွန်တော်တို့စိုးရပါဒီမှာ reliability ကိုလောက်တူရဒီထဲမှာကျွန်တော်တို့စိုးရပါဒီမှာလောက်ဒီမှာလောက်က0ဖြစ်တယ်ဒီမှာ k2 k2 ဆိုရင်ဒီမှာလောက်ကဒီမှာကျွန်တော်တို့ဒါ0ဖြစ်လာရော0ဖြစ်တဲ့အတွက်ကြောင့်အပေါ်ကကြေဝဲတဲ့ကြောင့်ကျွန်တော်တို့ဒီမှာဒီ formula ကြီးတကုန်လုံးကလည်းဒီကအစိပ်ပိုင်းရဲ့ပြောပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီနေရာမှာ1ထိလိုက်ပြီဆိုတာနဲ့ဒီ formula ပုံစံအချင်းဝမယ်ဒါကြောင့်မို့ဒီလို modification လုပ်တဲ့ခါမှာလည်းကိုဟိုကောင်းကောင်းကြီးဒီ formula ကို handle လုပ်နိုင်မှသာလေဖြစ်မယ်ဒါကြောင့်မို့ကျွန်တော်တို့တွက်မယ်ဆိုရင်တော့ default mode အနေနဲ့အရင်နားနဲ့လောထားဖို့လို default mode နဲ့နားလည်ပြီးတော့မှဒီနေရာမှာ1လို့ဘာလို့ချိန်နိုင်ရင်ဘယ်လိုမျိုး formula ပြောင်းရမလဲဆိုတဲ့အပိုင်းကိုဆက်ပြီးလေ့လာမယ်ဒါပေမဲ့platform မှာဆိုရင် EN Jerry ကိုဘယ်လိုတက်ကြမလဲစပြီးတော့လေ့လာ။ Okay. ကျွန်တော်တို့ bandwidth မှာဆိုရင်ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ EN Jerry မှာတွက်တဲ့ default အနေနဲ့ component နှစ်ခုရှိရတာပါလေဆိုရင် matrix တက်ဖို့အတွက် bandwidth ရယ်ကျွန်တော်တို့ delay ရယ် bandwidth မှာကျွန်တော်တို့ဘယ် bandwidth ကိုယူမယ်ဆိုရင် minimum bandwidth delay မှာကျွန်တော်တို့ဘာကိုယူမယ်ဆိုရင် total delay. Okay. ရှင်မနောက်ကျွန်တော်တို့ EN Jerry ကိုကျွန်တော်တို့ routing information ကိုကြီးညာလိုက်တဲ့အခါမှာသူကတက်ပြီးသား matrix ကိုသူကကြီးညာတာမဟုတ်ဘဲနဲ့သူကဘာလို့ပဲကြီးညာလဲဆိုရင် minimum bandwidth ရဲ့ total delay နဲ့ကိုကြီးညာတာဒါကျွန်တော်အခုနေပြောရင်လည်းရှုပ်နေအောင်မယ်ဒါကြောင့်ကျွန်တော်တို့ဒီမှာဘယ်လိုတွက်ရမလဲဆိုတဲ့အကြောင်းကျွန်တော်တို့ကြည့်မယ်ပေါ့ Okay ဒီမှာကျွန်တော်တို့ရှိရဲဆိုလို့ရှိရင် R1 ဘက်ကနေကြည့်လို့ရှိရင်ကျွန်တော်တို့192.168.1.10 ဆိုတဲ့ network ကိုကျွန်တော်ရောက်ဖို့နည်းလမ်းရှိရဲပထမတလန်ဒီဘွားနေသွားတယ်လမ်းဒုတိယတလန်ကျွန်တော်ဒီအောက်ကနေပြီးတော့ဖိုက်ရိုက်သွားတယ်လမ်းဒီနှစ်လမ်းရှိရဲဒီနှစ်လမ်းနေပြီးကျွန်တော်တို့ EN 192.168.1.0 ဆိုတဲ့ network ကိုရောက်နိုင်တယ်ဒီ network ကိုရောက်တဲ့အခါမှာကျွန်တော်တို့က
ကျွန်တော်တို့ကဒီတော့1.1ဆိုတဲ့နောက်ဘက်ကိုအာတရိယကျွန်တော်တို့ဘယ်လိုကျင်ညာလဲဆိုရင်အာတုကိုကျင်ညာတယ်အာတုကနေမှာဘယ်ကိုပြန်ကျင်ညာလဲဆိုရင်အာ1ကိုကျင်ညာတယ်ဒါပေမဲ့အာတရိယသူ့မှာရှိနေအာ1ကိုလည်းပဲတိုက်ရိုက်တစ်ခါကျင်ညာရဲ့စသဖြင့်သူကနှစ်ခါကျင်ညာတယ်ဘောအာတုကနေတစ်ခါပတ်ပြီးကျင်ညာတယ်ကျွန်တော်တို့အာတရိယနေပြီးအာ1ကိုလမ်းကိုကျင်ညာဝင်တဲ့အခါမှာမက်ထရစ
င်ကျွန်တော်စပြီးတော့လေ့လာကြမယ်ပေါ့ okay okay ဒီလိုကျွန်တော်တို့စပြီးတော့လေ့လာမယ်ဆိုရင် 192.168.0 ဆိုတဲ့ network ကိုကျွန်တော်တို့ r3 မှာရှိရပေါ့ r3 ရဲ့ဒီ e ကျွန်တော်တို့ e0/1 ဆိုတဲ့ interface မှာကျွန်တော်တို့ attachment တွဲထားတယ်တွဲထားတဲ့အတွက်ကြောင့်မို့ဒီ r3 မှာကျွန်တော်တို့ metric ဘယ်လောက်ရတယ်တော့ကြည့်လို့ရှိရင် 2816 ကျွန်တော်တို့00ဆိုတဲ့ value ကိုကျွန်တော်တို့တွဲပြရမယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့ဒီ2816000ဆိုတဲ့ value ဘယ်လိုရလဲဆိုတော့စပြီးတော့လေ့လာကြမယ် okay r3 မှာ तू က bandwidth နဲ့ delay ကိုယူရဲဆိုတာဘယ်မှာလဲဆိုရင်ဒီ network ကိုတွဲထားတဲ့ကျွန်တော်တို့ interface မှာကျွန်တော်တို့ကဘာရှိရဲဆိုရင် default bandwidth delay ရှိရဲဒီ default bandwidth နဲ့ delay ကိုယူပြီးတော့မှဒီ metric value ကိုရအောင်ပြကြတာဖြစ်တယ်ပေါ့ဒီ bandwidth နဲ့ delay ကိုဘယ်ထဲမှာထည့်ပြီးတွက်မယ်ဆိုရင်ကျွန်တော်ဒီပုံမှာသိခဲ့တဲ့ဒီ formula ထဲမှာထည့်ပြီးတော့တွက်မယ် okayကျွန်တော်ပြောခဲ့တယ်လို့ရဒီမှာကျွန်တော်တို့က bandwidth ကိုယူတဲ့အခါမှာ minimal bandwidth ကိုယူမယ်လို့ပြောတာ။ဒါပေမဲ့ r3 မှာကြည့်လို့ရှိရင် eco/1 ဆိုတဲ့ interface ပဲကျွန်တော်တခုတည်းပဲရှိရသူကိုယ်တိုင်ပိုင်တဲ့ interface mode လို့သူကဘယ် interface နဲ့မှသူကဟော compare လုပ်ပြီးတော့ minimal bandwidth ကိုယူစရာမလိုသူကိုယ်တိုင်ပိုင်တဲ့ interface ဖြစ်တဲ့အတွက်ကြောင့်မလို minimal bandwidth ကိုယူမယ်ဆိုရင်လည်းဒါပဲ total delay ကိုယူမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါပဲပေါ့ okay အဲ့ဆိုကျွန်တော်တို့ဘယ်လိုစပြီးတော့တွက်မယ်ဆိုတဲ့အပိုင်းကိုကျွန်တော်စပြီးကြည့်မယ်ပေါ့ okay ဒီမှာကျွန်တော်က minimal bandwidth လို့ပြောတာဖြစ်တဲ့ကြောင့်ဒီမှာသူရဲ့ default bandwidth တောင်ကိုဘယ်လောက်လဲဆိုလို့ရှိရင်90,000 ဒီမှာကျွန်တော်တို့ဘာရှိမယ်ဆိုရင် number 7 okay ဒီမှာဒီပုံတိုင်းเนาะ number 7ဆိုတော့ minimal bandwidth okay ဒါကိုကျွန်တော်က3-4လုံးကို number 1တင်လိုက်တော့ဘာမှဖြစ်ပါဆိုရင် number 4 okay ဒီမှာအပေါင်းဒီရှိရကျွန်တော်တို့အေးရကျွန်တော်တို့အောက်အဲ့ဒီ total delay ကိုယူတဲ့အခါမှာကျွန်တော်ကဘာလဲဆိုရင် tan of micro ဆိုတော့ဒီမှာ tan of micro delay ကိုကျွန်တော်တို့ကဘယ်လိုပဲယူမယ်ဆိုလို့ရှင်တော့အမြဲတမ်း3တလုံးရှော့ပြီးယူမယ် okay ဆိုရင် delay မှာကျွန်တော်က1000ဆိုလို့ရှိရင်ကျွန်တော်ကဘာလို့ပဲယူမယ်ဆိုရင်100ပဲယူမယ်တကယ်လို့ delay မှာ100ဆိုရင်ကျွန်တော်10ပဲယူမယ်ဒါပေမဲ့ delay မှာကျွန်တော်တို့1ဖြစ်နေလို့ရှိရင်သူတကယ်လို့သူ delay မှာ10ဆိုရင်ကျွန်တော်တို့1ပဲယူမယ်အစသဖြင့်ကျွန်တော်တို့က3တလုံးရှော့ရှော့ပြီးယူရတယ်ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့က tan of micro ဆိုတဲ့ပုံစံတိုင်းဒီရှိမှာကျွန်တော်တို့ဥစ္စာကျွန်တော်တို့စင်ကမာပေါ့စင်ကမာဆိုကျွန်တော်တို့က total delay ရေကျွန်တော်တို့က10 microwave ပဲယူရမယ်ဒီမှာကျွန်တော် delay ရ1000ဖြစ်နေတယ်ကြောင့်မို့ကျွန်တော်တို့ကဘာလို့ယူတွက်မယ်ဆိုရင်100နဲ့ယူပြီးတော့တွက်မယ် okay တော့ဒီမှာပါရှိမှာဆိုရင် 256 okay နောက်ဆိုကျွန်တော်တို့ဒီမှာ tamawa 7နဲ့ tamawa 3နဲ့ကိုကျွန်တော်ပြတဲ့အခါမှာကျွန်တော်ပါရှိမှာ tamawa 4နဲ့ကိုကျွန်တော်တို့ကထွက်လိုက်တဲ့အခါမှာဘာကြံမယ်ဆိုကျွန်တော် tamawa 3ပဲကြံမယ် tamawa 3ကိုကျွန်တော်ဖြန့်ရည်ယူလို့ဖြစ်သွားမယ်ဆိုလို့ရှိရင်1000ပေါ့โอเค1000ပေါ့100အဲ့တော့ကျွန်တော်ဗာကြံမယ်ဆိုရင် 256 ကြံမယ်โอเค1000 100ပေါ့ကျွန်တော်တို့ဗာရမယ်ဆိုရင် 1100ကိုကျွန်တော်တို့ဗာနဲ့မျှောက်မယ်ဆိုလို့ရှင်256နဲ့ကျွန်တော်တို့မျှောက်မယ်ဆိုတော့ဒီမှာ calculator ခေါ်လိုက်မယ်โอเคဆိုတော့ဒီမှာ256 ਨੇ ကျွန်တော်တို့1100ဆိုအရှိကကျွန်တော် 71 နဲ့ပဲမျှောက်လိုက်မှာဆိုလို့ရှိရင်ဟုတ်ရဆိုရင် 2810 အနောက်ကကျွန်တော်3ညနှလုံးကိုထည့်လိုက်ရင်အဖြေကဘာရလဲဆိုရင် 2810 0/0စသဖြင့်ဒီမှာဆိုရင်ဒါကျွန်တော်တို့အရာဝိုက်ဒါကျွန်တော်တို့ဒီမှာပေါ်နေတဲ့ R3 မှာသွားကြည့်လို့ရှိရင် R3 ရသူ့ရဲ့192.168.1.0 ဆိုတဲ့သူကိုယ်တိုင်ပိုင်တဲ့ network ကိုရောက်ဖို့အတွက်သူရဲ့ metric တန်ဖိုးကဘယ်လောက်လဲဆိုရင် 281600စသဖြင့်သူတက်တဲ့ပုံစံကဒီထဲမှာကျွန်တော်တို့ဘာလို့ထပ်ပြီးတက်သွားလဲဆိုရင် minimum bandwidth ရဲ့ total delay ကိုကျွန်တော်ယူပြီးတော့တောက်သွားရဖြစ်တယ်ပေါ့ okay အဲ့ဆိုကျွန်တော်ဒီဘက်ပတ်လမ်းကြောင်းကိုကျွန်တော်တို့ကဘယ်လိုကြညာလဲကြည့်မယ်ပေါ့နော် okay r3 ကသူကိုယ်တိုင်ရတဲ့ကျွန်တော်တို့ဒီမှာရှိနေတဲ့ bandwidth နဲ့ delay ကိုဒီဘက်ကိုကြညာလိုက်တယ်ဒီဘက်ကိုကျွန်တော်တို့က ENGRB calculation metric ကကျွန်တော်တို့ဘယ်ချိန်မှာစပြီးတွက်လဲဆိုရင် interface ကိုဝင်တဲ့ချိန်မှာစပြီးတွက်တယ် okay r3 ရဲ့ကျင်လိုက်တဲ့192.168.1.0ဆိုတဲ့ update message ကကျွန်တော်တို့ဒီ e0/1 ဆိုတဲ့ interface အရောက်မှာစပြီးတော့သူကဘာကိုစတွက်လဲဆိုရင် metric calculation ကိုစပြီးတွက်တယ်
Hello, metric calculation တွေ့တဲ့ ခါမှာ အာသရိယ 9810 ဆိုတဲ့နံပါတ်ကို ဒီဘက်ကို ကြီးညာလိုက်တယ်။ ကြီးညာလိုက်တဲ့ ခါမှာ ဒီ 281600 ဆိုတဲ့ တပ်ပီးသား metric ကို သူက ကြီးညာတာမဟုတ် ဘဲနဲ့ သူ့မှာ user ထားတဲ့ ကျွန်တော်တို့ အနည်းဆုံး bandwidth ရဲ့ total delay ရေလို့ user ထားတဲ့ နှစ်ခု ကို သူက ကြီးညာလိုက်တာဖြစ်တယ်။ ဒီထဲမှာ ကျွန်တော်တို့ ဘာကို ထည့်ပြီး ကြီးညာလိုက်ဆိုရင် bandwidth ကတော့ 1000 delay ရေတော့ 1000 ဆက်သဖြင့် R2 ကို ကြီးညာတဲ့ ခါမှာ သူက ဒီလိုမျိုး ထည့်ပြီး ကြီးညာလိုက်တာဖြစ်တယ်။ ဆက်သဖြင့် R2 ကို ရောက်သွားတဲ့ ခါမှာ သူ့မှာ bandwidth က easy လို့ 1 နဲ့ လာတဲ့ ခါမှာ သူ့မှာ bandwidth က 2 ခု ရှိပါကြီး သူ့ ကိုယ်တိုင် ပိုင်နေ ပိုင်နေ ကျွန်တော် bandwidth ရဲ့ delay ရဲ့ R3 ရဲ့ ကြီးညာလိုက်တဲ့ bandwidth ရဲ့ delay ရဲ့ သူက ဒါကြောင့်မို့ ကျွန်တော် ဒီပုံမှာ minimum bandwidth လို့ ပြောတဲ့ ခါမှာ သူ့မှာ R2 မှာ metric တော်တော်မဲ့ ဆိုတဲ့ အခါမှာ ပေါ့ ဒီ bandwidth 2 ခု R3 ရဲ့ ကြီးညာလိုက်တဲ့ bandwidth ရဲ့ သူ့ ကိုယ်တိုင် ပိုင်နေ bandwidth ရဲ့ အဲ 2 ခုကို ကြည့်ပြီးတော့ နှိုင်းရှင်တယ် အဲ့ဒီမှာ အနည်းဆုံး bandwidth ကိုမှ သူ ကယူ လေ ဒါကို ကျွန်တော်တို့ ဘာ ခေါ်လဲ ဆိုရင် minimum bandwidth လို့ ခေါ်တယ် အဲ့ဆို ကြည့်လိုက်ပါ Ethereum slide 1 မှာ ရှိနေတဲ့ bandwidth ကလည်း ကျွန်တော်တို့က 1000 ကျွန်တော်တို့ ဒီဘက်မှာ R3 ရဲ့ ကြီးညာလိုက်တဲ့ bandwidth ကလည်း ဘယ်လောက် ဆိုရင် 1000 1000 ကြီး တူနေတဲ့ အတွက်ကြောင့်မလို့ minimum unit data ကျွန်တော် ဘယ်လောက် ပဲ ဆိုရင် 1000 ပဲ okay ဒါပေမဲ့ ကျွန်တော် ဒီမှာ နောက် ဘာ ရှိ သေးတယ် ဆိုရင် delay delay က ကျွန်တော် ဒီဘက်က ကြည့် လို့ရှိရင် 1000 ဒီဘက်က ကြည့် လို့ရှိရင် 1000 ကျွန်တော်တို့က ဒီမှာ total delay လို့ ပြောထားတာ ဖြစ်တဲ့ အတွက် ဒီဘက်က ကြီးညာတဲ့ delay 1000 ရယ် ဟို ဒီဘက်မှာ ရှိနေတဲ့ delay 1000 ရယ် ဒီဘက်က ကြီးညာတဲ့ delay 1000 ရယ် ကျွန်တော်တို့ ပေါင်းလိုက်ရင် ဘယ်လောက် လဲ ဆိုရင် 2000 1000 ယူပြီးတဲ့ ခါမှာ ကျွန်တော်တို့က tan တော့ micro ကျွန်တော်တို့က လုံးဝ သူ့ကို ကျွန်တော်က ဟိုဟာ 300 လုံး short ပြီးတော့ ယူ မှာ ဖြစ်တဲ့ အကြောင်းကို ကျွန်တော်တို့က ဘယ်လောက် ပဲ ယူ မယ် ဆိုရင် 300 ဖြတ်လိုက် ခါမှာ ကျွန်တော် ဘယ်လောက် ပဲ ကျန် မယ် ဆိုရင် 200 ပဲ ကျန် တော့ okay ဒါဆို ဒါ ကျွန်တော်တို့ ဒီမှာ formula နဲ့မှာ အစား ထုတ် လိုက် မယ် ကျွန်တော် ဒီမှာ minimum bandwidth က ဒီဘက်က လည်း 1000 ဒီဘက်က လည်း 1000 ဖြစ်တဲ့ အတွက် သူ့ကို ချိန် ကျွန်တော်က သူ့ကို ကျွန်တော် နှိုင်း ရှင်း လို့ ရှိရင် ဘယ်လောက် လဲ ဆိုရင် tan power 4 ပဲ ကျွန်တော် ဖြစ် နေမှာ ပဲ လေ 1000 ပဲ ရမှာ 1000 မှာ ကျွန်တော်တို့ ဖွင့် တိုင်း tan power 4 ဒီထဲ မှာ ကျွန်တော်တို့က total delay total delay ကို ကျွန်တော် ယူ မယ် ဆိုရှင် ဒီဘက်က လည်း 1000 ဒီဘက်က လည်း 1000 သူ့ရဲ့ ဒီ နှစ် ခု ပေါင်း လိုက်တဲ့ ခါမှာ ဘယ်လောက် ဖြစ်သွား လဲ ဆိုရင် 2000 2000 မှာ ကျွန်တော် tan out micro ဆိုရင် ရမယ် value ဘယ်လိုလဲ ဆိုရင် 200 ပေါ့ okay ဒါ ကျွန်တော်တို့ ဒီမှာ ဆိုရင် 200 ဖြစ်သွား ပြီ ဒီဘက်က ကျွန်တော် ရမယ် value ရယ် ကျွန်တော် 1000 ပဲ ဒီဘက် မှာ ဒါမဲ့ ကျွန်တော်တို့ ဘာ ဖြစ် သွား လဲ ဆိုရင် 200 ဒါဆို ဒီ မှာ ကျွန်တော်တို့ ဘယ်လောက် လဲ ဆိုရင် 1200 ဒါဆို 12 နဲ့ okay 12 နဲ့ 256 နဲ့ ကြောက် မယ် ဆိုရှင် 3072 3072 00 နောက်မှာကျွန်တော်ကြံတဲ့300 လုံးထပ်တယ်မယ်ဒါဆိုရင်ဒီမှာပြောထားတဲ့အတိုင်းပဲR2မှာသွားကြည့်လို့ရှိရင်192.168.1.0ဒီနက်ဝက်ကိုကျွန်တော်R2ကနေပြီးတော့ဒီနက်ဝက်ကိုသွားလို့ရနိုင်မယ်အကွာအဝေးကဘယ်လောက်ဖြစ်သွားရဲဆိုရင် 3072 00ဒီမှာကျွန်တော်တို့ထပ်ထားတဲ့ value 3072 00ဆက်သဖြင့် R2ကနေပြီးတော့ကျွန်တော်ဒီ192.168.1.0 ကိုသွားမယ်ဆိုရင်သူ့ရဲ့ metric ကဒီလောက်ဖြစ်သွားရဲဒီတိုင်းပဲ R2 ရဲ့ကြီးညာတဲ့အခါမှာလည်းပဲ R3 ရဲ့ကြီးညာသလိုမျိုးပဲ သူက tabi-da value 3072 00 သူကဓာတ်ရိုက်ကြီးညာလာမဟုတ်ဘူး သူ့မှာရှိနေတဲ့ အနည်းဆုံးလို့ user ထားတဲ့ bandwidth ရဲ့ သူ့မှာရှိနေတဲ့ total delay ကိုသူကထည့်ပြီးကြီးညာတာ ဖြစ်တယ် ဒီတိုင်းပဲ ကျွန်တော်တို့ R2 ကိုရောက်တဲ့အခါမှာလည်းပဲ ENGRV ကိုတွက်လို့ရှိရင် metric ကိုတွက်လို့ရှိရင် mounting update အဝင်မှာတွက်တာဖြစ်တဲ့ကြောင့်ကျွန်တော်ဒီ E0/0 ဆိုတော့ကျွန်တော်ဒီ interface အဝင်လေးမှာတွက်မယ် သူ့မှာ ပိုင်တဲ့ bandwidth ကဘယ်လောက်လဲဆိုရင် 1000 သူ့မှာ ပိုင်တဲ့ delay ကဘယ်လောက်လဲဆိုရင် 1000 စသဖြင့်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ minimum bandwidth ကိုနှိုင်းရှင်တဲ့အခါမှာဘာနဲ့သွားပြီးနှိုင်းရှင်ရအောင်လဲဆိုလို့ရှိရင် ဒီဘက်မှာ သူ ကိုယ်တိုင် အကောင်းဆုံးလို့ user ထားတဲ့ အနည်းဆုံးလို့ user ထားတဲ့ ဒီမှာ သူ့ရဲ့ bandwidth ရဲ့ ဒီ bandwidth ရဲ့ ကိုရှင်းလိုက်ရဲ ဒီချက်မှာ ကျွန်တော် ဘယ်လောက်လဲဆိုရင် သူ့အားနဲ့ 1000 သူ့အားနဲ့ 1000 တန်မိုးကြီး တူနေ ရအောင်လို့ သူ့မှာ ရနိုင်တဲ့ ဥစ္စာအား သူ့ဘာလဲဆိုကျွန်တော် ဒီမှာ 1000 ပဲဖြစ်မယ် တမ်းပါဝါ 4 ပဲ သူ့ကို ကျွန်တော် 1000 ကိုကျွန်တော် တမ်းပါဝါ ဖွင့်လိုက်လို့ရှိရင် okay ဒါပေမဲ့ delay delay ကခုနကအတိုင်းပဲ သူ့မှာ total delay လို့ပြောထားရတဲ့ အတွက်ကြောင့်မလို့ ဒီကိုရောက်နေချိန်မှာ သူ့ရဲ့ delay time ဘယ်လောက်ဖြစ်နေပြီလဲဆိုရင် 2000 ဘာလို့ 2000 ဖြစ်နေလဲဆိုရင် ဒီက 1000 ရယ် ဒီက 1000 ရယ်ပေါင်းလိုက်တဲ့အတွက် 2000 total delay လို့ပြောရတဲ့အတွက် ဒီက 2000 ကိုလည်းပဲ ဒီဘက်ကို set ပြီးကျင်လိုက်တဲ့အခါမှာ ဘယ်လောက်လဲဆိုရင် ဒီဘက်ကိုရောက်တဲ့အခါမှာလေ 2000 ဒါပေမဲ့ ဒီ 2000 ရဲ့ဒီဘက်မှာကျွန်တော်တို့မူရင်းရှိနေရဲ့ E00/0 အောက်မှာရှိတဲ့ delay 1000 ကျွန်တော်တို့ပေါင်းပေးရမယ်။ဘာလို့လဲဆိုရင် သူ့မှာ ပြောထားတဲ့အတိုင်းပဲ total delay ဖြစ်တဲ့အတွက်ကြောင့်မလို့ ဒါကြောင့်မို့ သူ့ကို ပေါင်းလိုက်ရင် ဘယ်လောက် ရပါရဲ့ဆိုရင် ကျွန်တော်က ၃တော့
တူတက်တလေးက3000ရောက်ပါပြီ3000ရောက်တဲ့ခါမှာကျွန်တော်တို့က10တော့ microgrid 300တလုံးထည့်မယ်ဆိုတော့ဒီမှာဘယ်လောက်ဖြစ်ပါလဲဆိုကျွန်တော်တို့က300โอเค300ဖြစ်ပါပြီဒါကျွန်တော်ဒီမှာဘယ်လောက်ရမယ်ဆိုရင်ထောင်းတော့ပါဗောဒီကျွန်တော်73နဲ့25စင်းနဲ့မြောင်းမယ်3328ကျွန်တော်တို့ဘာလဲဆိုရင် 3328ကျွန်တော် 00 ရမယ်โอเคဒါဆိုရင်ကျွန်တော်ရတဲ့ value က3328 00 โอเคဒါကြောင့်မို့ကျွန်တော်တို့ကဒီ R1 ဘက်ကနေကြည့်မယ်ဆိုလို့ရှိရင်ဒီ R1 ဘက်ကနေကြည့်မယ်ဆိုလို့ရှိရင်ဒီ 192.168.1.0 ဆိုတော့ကျွန်တော်တို့ဒီ network ကြီးကိုရောက်ဖို့တဲ့သူ့ရဲ့ metric ကဘယ်လောက်လဲဆိုလို့ရှိရင် 3328.00 โอเคကျွန်တော်ဒီမှာလဲ top beta metric ကိုပြပလာတယ် 3328.00 ဒီအပေါ်ကလမ်းပေါ့โอเคဒါကြောင့်မို့ကျွန်တော်တို့R1 ကနေပြီးတော့မှဒီ R2 ဘက်ကနေပတ်သွားမယ်ဆိုလို့ရှိရင် 192.168.1.0 ဆိုတဲ့ network ကိုဝေးတဲ့အကွာဝေးကဘယ်လောက်လဲဆိုလို့ရှိရင် 3328.00 ဆိုတဲ့ metric ကိုရတယ်ဒီလို metric အောင်ရအောင်တွက်လိုက်ကြလို့ formula ဒီ board formula ကိုသုံးပြီးတော့သူ့ရဲ့ LAN တစ်ချောင်းမှာရှိနေရဲ့ minimum bandwidth တွေတိုင်းရှင်တယ် protocol delay ကိုပေါင်းပြီးတော့မှ formula တွေကိုထည့်ထုတ်တဲ့အခါမှာကျွန်တော်တို့ဘာလို့ရလဲဆိုရင်ဒီတန်ဖို့ရတယ်အဲကျွန်တော်တို့ဒါအပေါ်က LAN နေသွားလို့ရှိရင်ဘယ်လိုမျိုးကျွန်တော်တို့ metric ကိုတက်ဝင်ဆိုတဲ့ကျွန်တော်တို့ဟာရှင်းမှတ်ချက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အောက်ကနေပြီးတော့လေဒီ R3 ကနေပြီးတော့လေသူက R1 ကိုမကြီးညာလဲဆိုလို့ရှိရင်ကျွန်တော် routing update ကြီးညာလဲသူ့မှာကျွန်တော်ရဲ့ကျွန်တော် R1 နဲ့ R3 နေရာလဲနေပါတတ်ထားတယ်ပေါ့ဒီလိုအချိန်မျိုးမှာဆိုရင်ကျွန်တော် R3 ရလဲပဲ R1 ကို routing update ကြီးညာလဲပေါ့ okay ဒီကိုကြီးညာတဲ့အခါမှာလဲပဲဒီကိုကြီးညာတဲ့အခါမှာလဲပဲအဲ့တူရသူ့ရဲ့ဟိုဒီ E0/1 interface မှာသူ့ရဲ့တွက်ပြီးသားမထွေရှိအဲ့တူရသူကိုယ်နဲ့ပိုင်တဲ့ network ဖြစ်တဲ့အတွက်ကြောင့်မို့ဘယ်ဘက်ကိုပဲကြီးညာကြီးညာသူကဒီ value ကိုပဲထည့်ပြီးကြီးညာမှာဖြစ်တယ်ဘာလို့လဲဆိုသူကိုယ်တိုင်ကအနည်းဆုံးရယ်ကျွန်တော်တို့ total delay ရယ်လို့ယူဆထားတဲ့ကျွန်တော်တို့ value တွေဖြစ်တဲ့အတွက်ကြောင့်မို့လို့ R1 ကိုကြီးညာတဲ့ခါမှာလည်းဒါကိုကြီးညာမှာဖြစ်တယ်ဒါပေမဲ့ R1 ရဲ့အဝင်မှာကျွန်တော်တို့က ENGR ပြီးတွက်ကမှာဖြစ်တယ်ဒီဘက်ကနေကျွန်တော်ဒီဘက်ကိုဝင်လာတဲ့အခါမှာဒီနားလေးမှာ ENGR ပြီးတွက်ကမှာဖြစ်တယ်တွက်တဲ့အခါမှာR1 မှာရှိနေရဲ့ S ကျွန်တော်တို့ 1/0 ဆိုတဲ့ interface မှာဘောင်းဝက်ကကျွန်တော်ပြောလဲဆိုရင် 1544 delay ကပြောလဲဆိုရင်ကျွန်တော်တို့က 2000 okay ဒီမှာကျွန်တော်နည်းနည်း trick ဖြစ်တဲ့အပိုင်းလာမယ် okay R3 ရ R1 ကိုကြီးညာလိုက်တဲ့ကောင်မှာသူကကြီးညာလိုက်တဲ့ value ကရှင်းတယ်ဘောင်းဝက်သူကိုယ်တိုင်အနည်းဆုံးလို့ယူဆထားတယ်2000ဒီ value ရဲ့သူရဲ့ total delay ကိုယူဆရတယ်ကျွန်တော် delay တော့လေ1000ရေဦးဒီဘက်ကိုကြီးညာတာဒီတွက်ပြီးသား value ကြီး28100ဆိုရအောင်ဆိုကြီးညာတာမဟုတ်ဘူးဒီ value နှစ်ခုထည့်ပြီးကြီးညာတဲ့အခါကျတော့အကြောင်းမလို့ R1 ကဒီကိုရောက် R1 C ကိုရောက်တယ် R1 ရောက်တဲ့ခါမှာ R1 နဲ့ရှင်းတယ် 1544 နဲ့ဒီ1000နဲ့ဘယ်ဟာနည်းလဲ okay ဒီရှင်မှာ1000နဲ့ 1544 နဲ့ဆိုရတဲ့အတွက်ဒါကြောင့်မလို့ 1544 ကနည်းဒါကြောင့်မို့သူက value ကိုကြီးလိုက်လို့ဆိုရင်ဒါကျွန်တော်တို့ဘာဖြစ်ပါလဲဆိုရင် 1544 okay ဆိုတော့ကျွန်တော်တို့ damage 7ကိုတင်ပြီးကျွန်တော်တို့ဒါမှာတီးပြီးရော1544နဲ့စားပေးရမယ် okay နောက် total delay သူ့မှာရှိနေရဲ့ delay ကဘယ်လောက်လဲဆိုရင် 2000 R3 ရနေပို့လိုက်တဲ့ delay ကဘယ်လောက်လဲဆိုရင် 1000 1000 ရဲ့ 1000 ရောပေါင်းလိုက်တော့ကျွန်တော်ဘယ်လောက်ရမယ်ဆိုရင် 2000 နဲ့ 1000 ရမယ်ဒီရက်မှာကျွန်တော်တို့က tan dot micro root ပြောထားတဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်ဒီ formula မှာ tan dot micro root ပြောထားတဲ့အတွက်ကြောင့်ကျွန်တော်ကဘာလို့ပဲရမယ်ဆိုရင်300တလုံးဖြုတ်ပြီးတော့1000နဲ့100ကိုပဲကျွန်တော်တို့ကယူရမယ်โอเคဒါဆိုရင်ကျွန်တော်တို့ရဲ့ formula ဘာလို့ဖြုတ်ရမယ်ဆိုရင် 1000နဲ့100 okay ဆိုတော့ဒီမှာ tan power 7ကိုကျွန်တော်တို့က1544နဲ့စားမယ်ဆိုပါစို့နော်ကျွန်တော်ဒီမှာစားလိုက်နော်10 9 3 4 5 6 9 309လောက်တီးပြီးတော့1544နဲ့စားမယ်ဒီတည်းမှာကျွန်တော်တို့ဒသမကိန်းတင်ထူလာလေဘယ်လောက်ရမယ်ဆိုရှင် 6476တကူမှတ်ထားစရာတကူက ENG ပြီးတော့တွက်လို့ရှိရင်ကျွန်တော်ဒသမတွေကိုအတူရှော့မလုပ်ဘူးဆိုလိုချင်တာအာဒီဘက်မှာကျွန်တော်တို့ကစိတ်ဖြစ်နေတော့ဒါပိုက်တဲ့ကြီးရဲ့ဒီဘက်ကို1ထုတ်လိုက်မယ်ဒီဘက်မှာစိတ်ကနေ7ဖြစ်သွားမယ်စသဖြင့်အားမျိုးတွေမရှိဘူး
ရင်ကြပြီမှာကျွန်တော်ဒသမကိန်းရှိတယ်ဒသမကိန်းထွက်တဲ့အတိုင်းဒါကိုပဲယူမယ်သူရဲ့နောက်ကကိန်းတွေလုံးဝမစင်စားဘူးအဲကျွန်တော်ဖော်မြူလာထွက်တဲ့နည်းပေါ့ဒါပေမဲ့ရင်ကြပြီမှာထွက်ကိုထွက်မယ်ဆိုလို့ချင်း integer value ပဲယူမယ်ဒသမကိန်းတွေမစင်စားဘူးဒီဘက်မှာ fighter ကျော်လို့ဒီဘက်ကို1ပေါင်းမယ်လို့ပြောလို့စတဲ့နည်းကြီးမရှိဘူးဒါကျွန်တော်တို့ဘာအနုစိတ်မှတ်ဖို့လိုရဲပေါ့နော်ရင်ကြပြီမှာမထွက်တက်မယ်ဆိုလို့ချင်း integer value ပဲယူရဖြစ်တဲ့ကြောင့်မလို့သူရဲ့ရမယ့်ဥစ္စာဘယ်လိုလဲဆိုရင် 6476 okay ကဲသူရဲ့ရမယ့်ဥစ္စာကျွန်တော်ဘယ်လိုလဲဆိုရင် 6476ဒီဘက်ကကျွန်တော် 2000 နဲ့တရား okay 6476ပေါင်း 2000 နဲ့တရားဒီလားဆိုကျွန်တော်တို့ဘယ်လောက်ရမယ်ဆိုရင် A576 ခေစုံဒီမှာတစ်စင်ညွတ်ပြရင်နော်ဘာလို့လဲဆိုတော့ဒါမရှုပ်အောင် A576 okay ဒီရောက်မှကျွန်တော်တို့ဘာနဲ့မြောက်မယ်ဆိုရင်ကျွန်တော်အပြင်မှာကြံခဲ့တဲ့256ဆိုလဲကျွန်တော်တို့ A576 ရဲ့ကျွန်တော်တို့256ကိုမြောက်မယ်မြောက်256 okay ဒါဆိုကျွန်တော်တို့ရမယ် matrix တယ်မှာပြောလဲဆိုရင် 219456 okay ဆက်ပြီးကျွန်တော်တို့R3 ကနေကျွန်တော်ဒီ R1 နေပြီးတော့ကျွန်တော် R3 ဆိုရဲဒီကျွန်တော် 192.168.1.0 ကို R3 ကနေပြီးတော့တိုက်ရိုက်သွားတဲ့အချိန်မှာသူ့ရဲ့ရတဲ့ဥစ္စာဘာဖြစ်အောင်လဲဆိုရင် 219 5456 ဆိုတော့ဒီမှာကျွန်တော်တို့ရေးဖို့ကျွန်တော်ဒီမှာအနောက်မှာကျန်နေနော်ဒါပေမဲ့ကျွန်တော်ဒီမှာဒီဘက်sorryအဲ့ဒီဖြစ်ကျွန်တော်တို့ဒီဘက်ကနေပြီးတော့ဒီ R1 ကနေပြီးတော့ဒီ 192.168.1.0 ဒီ R3 ကနေပြီးတော့တိုက်ရိုက်သွားမယ်ဆိုလို့ရှိရင်သူ့ရဲ့ matrix အကောင်အဝေးရဘယ်လောက်ဖြစ်သွားလဲဆိုရင် 219 5456 okay အဲ့ဆိုရင် R1 မှာ तू က 192.168.1.0 တွားဖို့အတွက် LAN နှစ်လမ်းရှိရယ် R2 ကနေပတ်သွားမှာဒါမှမဟုတ် R3 ကိုတိုက်ရိုက်သွားမလား R3 ကိုတိုက်ရိုက်သွားလို့ရှိရင် matrix တံမိုးက 219 5456ဒါစတဲ့ဒီ value ဒါပေမဲ့ကျွန်တော် R2 ကနေသွားမယ် R2 ကနေပြပြီးသွားမယ်ဆိုရင် 332800 စသဖြင့်သူ့မှာ matrix နှစ်ခုရှိရပေါ့ဒီတည်းကမှ balance ကိုသွားရင်အကောင်းဆုံးလဲဆိုအောင်ရေးမှာကျွန်တော်တို့ဘာခေါ်လဲဆိုရင် bus route selection လို့ခေါ်တယ် okay ဒီတည်းမှာကျွန်တော်တို့ bus route selection ကတော့ကျွန်တော်တို့မှတ်ကြတာလွယ်ဒီနှစ်ခုတွေမှာကျွန်တော်တို့ကအနည်းဆုံး matrix value တန်ဖို့ကျွန်တော်တို့အနည်းဆုံးဆိုတဲ့ line ကိုကျွန်တော်ကဘာရေးမယ်ဆိုရှင်အကောင်းဆုံးဆိုတဲ့ line ကိုရေးမယ်ဒါကိုကျွန်တော်တို့ကဘာခေါ်လဲဆိုလို့ရှင် bus route လို့ခေါ်โอเคဒီဘောကကျွန်တော်တို့ R1 R2 R3 ဒီဘောကလမ်းဒီလောက်ကျွန်တော်တို့ဘာရွေးလိုက်ပြီလဲဆိုရင် bus route ရွေးလိုက်ပြီ bus route ဘာလို့ bus route ရွေးလဲဆိုရင်သူ့မှာရှိတဲ့ matrix တမှုကဒီဘောက3 2 1 5 5ဆိုတဲ့ value တက်ကျွန်တော်တို့နည်းနေရ sorry နည်းနေပြတော့ကြမှာကျွန်တော်ကဘာရွေးလိုက်မယ်ဆိုလို့ရှိရင်ဒါကိုကျွန်တော် bus route okay ဒီဘောက value ကျွန်တော်တို့ဘာလဲဆိုရင် bus route ရွေးလိုက်ပြီပေါ့ okay ကျွန်တော်တို့ဒီအပေါ်ကဒီမှာကျွန်တော်တို့ဒါကကျွန်တော်ရိုးရိုး matrix တက်တဲ့ပုံစံမျိုးရှိသေးရယ် R3 ကနေပြီးတော့ R2 ကိုဘယ်လိုကျင်ညာပြီး matrix တက်သွားလဲ R1 နေဘယ်လိုကျင်ညာပြီး matrix တက်သွားလဲဆိုတော့အပိုင်းမဲ့ကျွန်တော်တို့ကစဉ်းစားရသေးရဖြစ်တယ်ဒါပေမဲ့ဒီအခေါ်ဝေါ်တွေဒီမှာရှိနေကျွန်တော်ရရဲ့ value တွေကိုမူတည်ပြီးတော့ဘယ်လိုခေါ်မလဲဆိုတော့ကျွန်တော်အခေါ်ဝေါ်ရှိရယ်ဒါကိုကျွန်တော် matrix ဘက်ကအခေါ်ဝေါ်လို့ခေါ်ရယ်ကျွန်တော် matrix တန်းလို့မှတ်ရပို့ပြီးတော့အဆင်ပြေမှာပေါ့ okay ဒီမှာကျွန်တော်တွက်ထားခဲ့ရတဲ့ value တွေရှိရယ် 281600 စတဲ့ခုနကကျွန်တော်တွက်ထားခဲ့ရတဲ့ value ဒီ value တွေကိုမှmatrix နဲ့ပတ်သက်ပြီးတော့အခေါ်ဝေါ်အားဖြင့်ဘယ်လိုခေါ်မလဲဆိုတော့ဒီမှာလေ့လာရမယ်။ဒီမှာကျွန်တော်တို့နှစ်မျိုးရှိရအခေါ်ဝေါ်ပါလဲဆိုရင် FD ရဲ့ RD ရဲ့ FD ကတော့ physical distance ဖြစ်တယ်။ဒီမှာပြောရတယ် the best route of the matrix is called the physical distance ။အကောင်းဆုံး matrix ကိုကျွန်တော်တို့ကဘာခေါ်လဲဆိုလို့ရှင် physical distance FD လို့ခေါ်တယ်။ okay ဒီမှာကြည့်လိုက် 332800 219546ဒီထဲမှာကျွန်တော်အပေါ်ကလမ်းကိုကျွန်တော် matrix အနည်းဆုံးကိုကျွန်တော်တို့ဘာကြည့်လိုက်ဆိုရင်အပေါ်ကဒီ value ကိုဘာကြီးလိုက်ဆိုရှင် bus route အဖြစ်ပဲဒါကြောင့်မို့ဒီမှာ bus route of the matrix is called the physical distance okay ဒါကျင်းနေ
ဒီမှာရှိရမက်ထရစ်နှစ်ခုရှိရဲ့ဒီတည်းမှာ32800ကိုကျွန်တော်ဘာတတ်မှတ်လိုက်ပြီဆိုရင် FD ဟောကျွန်တော်က feasible distance လို့ခေါ်တယ်ဆိုတော့ all of the metric is not called the FD ဒါရှိရင်လည်းဒီမှာမက်ထရစ်နှစ်ခုရှိရဲ့ရှိသမျှမက်ထရစ်နှစ်ခုတောင်ကျွန်တော်က FD လို့မခေါ်ဘူးဒီမက်ထရစ်တကယ်လို့ဘယ်နှစ်တောင်မရှိတော့1ကိုရောက်ဖို့လမ်းနှစ်လမ်းရှိရဲ့ဆိုရင်အဲ့လမ်းနှစ်လမ်းနဲ့မှအနည်းဆုံးမက်ထရစ် value ရှိရဲ့လမ်းကိုကျွန်တော်ဘာခေါ်လဲဆိုရင် FD လို့ခေါ်တာပြည်ဒါကြောင့်မလို့ဟို matrix တိုင်း FD လို့ခေါ်တာမဟုတ်ဘူးအ ਨੇ စုံမှာ FD လို့ခေါ်တာဖြစ်တယ်။အဲကျွန်တော် the matrix of the only of the best row ကျွန်တော်တို့ best row ရဲ့ matrix မှာပဲ FD လို့ခေါ်တာဖြစ်တယ်။ဒါကြောင့်မလို့ရှင်းကြီးသားကိုပဲလက်ပတ်ပြီးရရှင်းနေရ။ best row ကို matrix လို့ခေါ်တာဖြစ်တယ်။ best row ရဲ့ matrix ကိုမှကျွန်တော်တို့က FD လို့ခေါ်တာဖြစ်တယ်။ဆောက်ပြီး sorry တော့ဒီဘော A7 မှာဆိုရင် 3320 ကိုကျွန်တော်ဘာခေါ်လဲဆိုရင် FD လို့ခေါ်တယ်။ဒါကျွန်တော်ဘာလဲဆိုရင် physical distance RD RD ကကျတော့ကျွန်တော်တို့ကဘာဆိုလို့ရှိရင် neighbor router နဲ့ subnet နဲ့ဂျာတွေရဲ့အကွာအဝေးကျွန်တော်တို့ကဘာခေါ်လဲဆိုရင် RD လို့ခေါ်တယ်။ Okay ကျွန်တော်ဒီမှာကြည့်အောင် R1 နေတော့စဉ်းစားမယ်။ Okay R1 နေစဉ်းစားမယ်နော်။ R1 နေစဉ်းစားတဲ့အခါမှာ R1 ကဒီ 192.168.1.0 ဆိုတဲ့ network ကိုရောင်းနိုင်ဖို့အတွက်သူကိုယ်တိုင်ကနေပြီးတော့ဒီအကွာအဝေးစမ်းတဲ့ပြီ तू လမ်းတစ်လျှောက်မှာရှိတဲ့အကွာအဝေးကို तू တွေ့ရတဲ့ခါမှာပြောရတယ်ဆိုရင် 332800 ဒီအကွာအဝေးကိုကျွန်တော်တို့ကဘာခေါ်လဲဆိုရင် FD လို့ခေါ်တယ် Okay ဒီတရမှာသူ့ရဲ့ဒီမှာပြောတာ RD ဆိုတာကသူ့ရဲ့ distance ဖြစ်တဲ့ neighbor router နဲ့ subnet ရဲ့ဂျာရဲ့အကွာအဝေးဒါဆိုရင်သူ့ရဲ့ neighbor router ဘယ်သူလဲ R2 ကနေပြီးတော့ကျွန်တော်တို့ဒီ subnet ရဲ့အကွာအဝေးဒီကိုကျွန်တော်တို့ဘာခေါ်လဲဆိုရင်RD Okay ဒါကျွန်တော်တို့ရှင်းနေဥပမာကျွန်တော်တို့ရန်ကုန်ကနေမန္တလေးကိုသွားမယ်ဆိုပါဆိုကျွန်တော်တို့ဒါဘကိုးကကျွန်တော်တို့ရဲ့ဒါပါလေးဆိုရင်နေပါပေါ့ဒါကျွန်တော်အနီးနားမြို့ရန်ကုန်ကနေမန္တလေးကိုတိုက်ရိုက်သွားလို့ရတဲ့ကျွန်တော်တို့မိုင်အကွာဝေး Okay ဆိုရပါဆိုမိုင်400ဝေးရမိုင်300ဝေးထားလိုက်ပါတော့ဥပမာ example ရပြီမိုင်300ဝေးစသဖြင့်ဒါကျွန်တော်တို့ဘာခေါ်လဲဆိုရင် FD physical distance လို့ခေါ်တယ်သူရဲ့တိုးတဲ့အကွာဝေးဒါကြီးကိုကျွန်တော်တို့ကရန်ကုန်ကနေမန္တလေးကိုဝေးတဲ့မိုင်350အကွာအဝေးကိုကျွန်တော်တို့ဘာခေါ်လဲဆိုလို့ရှိရင် FD လို့ခေါ်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အင်ဂျင်နီယာချင်းနေပါဘကိုးကနေပြီးတော့မန္တလေးကိုဝေးတဲ့အကွာအဝေး။ Okay ဆိုကြပါဦးသူကမိုင်း200ပဲဖြစ်ကြည့်ပြမယ်မိုင်း100ပဲဖြစ်ကြည့်ပြမယ်။ဒါပေမဲ့ဒေအကွာအဝေးကိုကျွန်တော်တို့ဘာခေါ်လဲဆိုရင် RD ။ဆက်သဖြင့်ကျွန်တော်တို့ဟိုဥပမာပေးရဘက်ကနေလိုက်ပြီးစဉ်းစားလို့ရလို့ရှိရင်ဒီလိုကျွန်တော်တို့ရန်ကုန်မန္တလေးအကွာအဝေးတိုတဲအကွာအဝေးကိုကျွန်တော်တို့က FD လို့ခေါ်တယ်။ကျွန်တော်တို့ရဲ့အင်ဂျင်နီယာချင်းဘကိုးကနေပြီးတော့မန္တလေးကိုရောက်နိုင်မယ့်အကွာအဝေးကိုကျွန်တော်တို့ကဘာခေါ်လဲဆိုရှင် RD လို့ခေါ်တယ်။ဒီဒါကျွန်တော်တို့ဒါလုံးစဉ်းစားနေဆိုရင်ဒီ router မှာဆိုလို့ရှိရင်ဒီတိုင်းပဲ R1 ကနေထိုင်ပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်တို့192.168.1.0ကိုရောက်နိုင်ဖို့အကွာအဝေးရ FD လို့ခေါ်တယ်ဒီအောက်ကနေသွားနိုင်မယ်ကျွန်တော်တို့ဒီ R2 ကနေပြီးတော့ဒီ subnet ကိုရောက်နိုင်မယ်အကွာအဝေးပေါ့ sorry ဒီ R1 နေပြီးတော့ဒီ subnet ကိုရောက်နိုင်မယ်အပေါ်ကတိုတယ်အကွာအဝေး FD လို့ခေါ်မယ်ဒီအောက်ကအကွာအဝေးကိုဒီမှာဆိုရင်ကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲဒီ FD ဆိုတာ total aqua wave ကျွန်တော် RD ဆိုတာကတော့ဒီ neighbor router နေပြီးတော့ subnet ကိုရောက်နိုင်မဲ့ aqua wave ဒါကိုကျွန်တော်တို့ဘာလို့ခေါ်လဲ RD လို့ခေါ်တယ် Okay အော်ကျွန်တော်တဆင့်ချင်းစီဒီမှာရှိရဲ့ RD တွေကိုဘယ်လိုရလဲစဉ်းစားမယ် RD FD ကိုဘယ်လိုခေါ်လဲစဉ်းစားမယ်ဒီ R3 ဆိုတဲ့ router မှာ 192.168.1.0 ဆိုတဲ့ network ကိုသူကိုယ်တိုင်ပိုင်နာဖြစ်တဲ့အတွက်ကြောင့်မလို့သူရဲ့ matrix ကလည်းတွက်ရင် 2816000 ဆိုတဲ့ဥစ္စာပဲရမယ်ဒီ matrix တစ်ခုလည်းပဲရှိရမလို့ဒီ matrix တစ်ခုလည်းပဲဘာလို့တက်မှန်းစေ bus လို့တက်မှန်း bus route လို့တက်မှန်းလိုက်တာနဲ့ဒီ matrix ကိုဘယ်လိုခေါ်လဲဆိုရင် FD စသဖြင့်ခေါ်ရဲဒါပေမဲ့ဒီ 192.168.1.0 ဆိုတဲ့ network ကိုသူကိုယ်တိုင်ပိုင်နာဖြစ်တဲ့အတွက်ကြောင့်မလို့သူကသွားစရာနေပါလိမ့်မလို့ဘယ်လိုလဲအတွက်ကြောင့်မလို့သူရဲ့RD အကွာအဝေးဆိုတာလည်းမရှိ။ Okay ။ဆက်ပါဆိုကိုယ်ရန်ကုန်မှာနေရရန်ကုန်သွားမယ်။ဒီအတွက်ဟိုဂျာရီကနေတဆင့်ကန်တော့ရမယ်လို့ရတယ်။ဒီအကွာအဝေးကိုကျွန်တော်တက်ချက်စရာမလိုဘူး။ဒါကျွန်တော်တို့ဘာခေါ်လဲဆိုရင် RD RD တန်ဖိုးကဒီမှာဘယ်လောက်ဖြစ်နေမှာဆိုရင် 0 ။ဟုတ်ဆိုသူကိုယ်တိုင်ဂျာရီကနေတဆင့်ကန်တော့ရမယ်လို့တကြောင်မလို့သူကဘယ်လောက်လဲဖြစ်နေမှာလဲ 0 ။ဒါပေမဲ့ကျွန်တော်ဒီဘက် R3 ကနေပြောကျွန်တော်ဒီ R2 ကနေစဉ်းစားမယ်။ R2 က 192.168.1.0 ရောင်းနိုင်ဖို့အတွက်သူက matrix ရှိရဲ့မှာသူအပေါ်တက်လိုင်းမဲ့သူသွားကြရရှိရဲ့ပေါ့ဖို့တဲ့သူရဲ့ဒီ matrix ကိုကျွန်တော်တို့ဘာခေါ်လဲဆိုရင် bus route ဖြစ်တဲ့အတွက်ကြောင့်မို့သူက FD လို့ခေါ်လိုက်ဒါပေမဲ့
ူရဲ့အာဒီယာကျတော့ဘယ်လိုဖြစ်မှာဆိုရင်ဒီအာတရီယာနေပြီးတော့သူ့မှာရှိနေရဲ့သွားလို့ရတဲ့အကွာအဝေးကဘယ်လိုလဲ281600ဒီတိုင်းပဲဒီဘက်ကအာတူရောက်တဲ့ကံမှာဒီအာတရီယာနေပြီးတော့သူကိုယ်နဲ့ပိုင်တဲ့ interface ရဲ့သွားနိုင်မဲ့အကွာအဝေးလေးအာဒီယာဘယ်လိုဖြစ်သွားမှာဆိုရင် 281600 ဒီမှာလည်းကျွန်တော်တို့ရေးထားတယ် FD or the neighbor router neighbor router ရဲ့ FD ရ is the RD or the itself routerသူမှာရှိနေရဲ့ router ရဲ့ကျွန်တော်တို့ဗားလဲဆိုရင် RD ဖြစ်တယ်ဆိုရင်တော့လွယ်လွယ်လေးဒီမှာ R3 မှာရှိရဲ့ FD ရ R2 ကိုကြီးညာတဲ့အခါမှာသူ့ရဲ့ value ကဘာဖြစ်သွားလဲဆိုရင်ကျွန်တော်တို့ RD ဖြစ်သွားတယ်အဲကျွန်တော်တို့ဟိုနည်းနည်းရှုပ်ကောင်းရှုပ်နိုင်တယ်ဒါပေမဲ့တိတိကျကျစဉ်းစားရင်အဲ့လောက်ဟိုရှုပ်တယ်တောင်မပေါ့ဘာလို့လဲဆိုရင်ဒီမှာကျွန်တော်အလွယ်မဲ့တဲ့နေပေါ့ကျွန်တော်တို့ neighbor router ရဲ့ FD ရတကယ်လို့ကျွန်တော် R2 ကနေထန်ကြည့်လို့ရှိရင်ပေါ့ R2 ရဲ့ neighbor router ဘာလဲဆိုရင် R3 ရဲ့ FD ရအာ2မှာဆိုလို့ရှိရင်ကျွန်တော်တို့ဘာလဲဆိုရင် RD โอเคဒီတိုင်းမှာကျွန်တော်တို့ R2 ကို R2 ကနေကျွန်တော် R3 ဘက် R1 ဘက်ကိုစင်ကြည့်မယ် R1 ကသူ့ရဲ့ဒီ router နေပြီးတော့ဒီ subnet ကိုရောက်နိုင်ရင်အကွာအဝေးကြီးอ่ะခုနကမှတွားမှာ LAN တွားဖို့ LAN LAN ရှိတယ်ဒီအပေါ် LAN ရင်အောက် LAN ရင်အဲ့ဒီနေရာမှာအ ਨੇ ဆုံးကျွန်တော်တို့ဒီ matrix ရဲ့ဒီအပေါ်ကကျွန်တော်တို့ဒီပုံမှာရှိနေရဲ့ဒီဥစ္စာ matrix တစ်ခုရှိရဲ့ဒီနှစ်ခုကိုနှိုင်းရှင်လိုက်ရဒီရက်မှာအနည်းဆုံး332800ဒီအပေါ်ကလမ်းဒီလမ်းဒီလမ်းကိုကျွန်တော်ဘာတက်မှတ်လဲဆိုဘတ်စရော့ဘတ်စရော့လို့တက်မှတ်လိုက်တာနဲ့ဒီမက်ထရစ်ဥစ္စာကျွန်တော်ကအခေါ်ကဘယ်လိုပြောင်းသွားရဲဆိုရင် FD physical distance လို့ပြောင်းသွားရဲဒီတိုင်းပဲဒီကျွန်တော်တို့ဒီအပေါ်ကလမ်းနေတက်မှတ်သွားတာဖြစ်ရတဲ့ကြောင့်မလို့ RY ရဲ့နေပါပြီလို့ဆိုရင် R2 โอเคเนาะ R2 ဒီ R2 ကနေပြီးတော့ဒီအကွာဝေးဒါတော့ကျွန်တော်ဘာလဲဆိုရင် RDအဲ့ဒီအကွာဝေး RD ဘယ်သူရဲ့ RD ဆိုတော့ R1 ရဲ့ RD အဲ့ဒီ RD ကဘယ်လိုဆိုရင် 307200 ဒီ value ကဒီ R2 မှာဆိုကြည့်ရင်သူရဲ့ဒီမှာဖြစ်နေမှာဆို FD ဖြစ်နေမှာ။ဒါကြောင့်ဒီမှာပြောခဲ့တဲ့အတိုင်းပဲ R1 ရဲ့ neighbor router R2 R2 မှာရှိနေတဲ့ FD ကဒီဘက်ကိုရောက်တဲ့အခါမှာဘာဖြစ်သွားမလဲဆိုရင် RD ဖြစ်သွား။ဒီမှာ307200 Okay ဒီတိုင်းပဲ Okay ဒီဘက်က R3 R3 ရလည်းပဲသူ့ကိုတိုက်ရိုက်ပြောတာရှိတယ်။ဒါပေမဲ့သူက bus route ဟိုရွေးသည့်ဖြစ်စေမရွေးသည့်ဖြစ်စေသူတို့ကြီးညာမဲ့အပိုင်းအကြီးညာမှဖြစ်တယ်ကြီးညာဒီဟာတွေကိုကြီးညာပြီးတော့မှသာလင်သူကရထွက်လာတဲ့ value တွေပေါ်မူတည်ပြီးတော့မှဒါကျွန်တော်တို့ဒီဘက် router တွေကဒီဘက် router တွေက fail ွားလို့ရှိရင်ဒီအောက်ကနေဘယ်လိုပတ်ပြီးတော့သွားမလဲဆိုတဲ့အပိုင်းကိုဆက်ပြီးစဉ်းစားမှဖြစ်တဲ့အတွက်ကြောင့်မလို့သူက FD တော့မဖြစ်ဘူးဒါပေမဲ့သူကဘာရှိလို့ LAN ရှိရဲ့စဉ်းစားဆိုရပါဆိုဒီကျွန်တော်တို့ဒီ line ရ breakdown ဖြစ်သွားမယ်ဆိုလို့ရှိရင်ဒီအောက်ကနေပတ်ပြီးသွားမယ်ဒီချိန်မှာ matrix ကဒီအကောင်နေပတ်သွားမယ်ဆိုတဲ့အချိန်မှာကျွန်တော်တွက်ထားလို့မဖြစ်ဘူးဒီ interface ကိုဝင်လာပြီဆိုတာနဲ့ကျွန်တော်တို့ PNG ပြီမှာ interface ကို routing update ဝင်လာပြီဆိုတာနဲ့သူ့ရဲ့ matrix ကတက်ပြီးလာဖြစ်တယ်ဒါရောက်မလဲဆိုတော့ဒီမှာ bias wise matrix ဒီမှာလည်းကျွန်တော်တို့ matrix ရှိရတယ်ဒါပေမဲ့ဒါလို့ကျွန်တော် matrix လို့ပဲခေါ်တယ် FD လို့မခေါ်ဘူးဘာလို့လဲဆိုရင်ဒီ LAN ကကျွန်တော်တို့အတွက်အကောင်းဆုံး LAN မဟုတ်ဘူးကျွန်တော်တို့ရဲ့အကောင်းဆုံး LAN ဒီအပေါ်က LAN R2 ကနေပတ်ပြီးသွားတဲ့ LAN ဒါအကောင်းဆုံးဖြစ်တဲ့အတွက်ကြောင့်မလို့သူ့ကို FD လို့ခေါ်ပြီးတော့ဒီအောက်ကနေရောက်နိုင်မယ်အကွာအဝေးကိုကျွန်တော်တို့ FD လို့မခေါ်ဘူးရိုးmatrix လိုပဲခေါ်ရဲဒါပေမဲ့အဲ့ဒီ matrix မှာလည်းပဲကျွန်တော်တို့ဘာရှိရဆို RD ရှိရအဲ့ဒီ RD က okay R1 နေပြီးတော့ကျွန်တော်တို့ဒီ 1.16.1.0 ကိုသွားမယ်ဆိုရင်သူ့ရဲ့ neighbor router R3 ဒီ R3 ကနေပြီးတော့သူကိုယ်နဲ့ပိုင်တဲ့ interface လေးစီကျွန်တော်အကွာအဝေးရကျွန်တော်တို့ဘယ်လောက်လဲဆိုလို့ရှိရင် 281600 ဒါကိုကျွန်တော်တို့ဒီအလွယ်မှန်နည်းနဲ့အပေါ်ကပြန်ချိန်ခိုင်းမယ်ဆိုလို့ရှိရင် neighbor router ရဲ့ FD okay R1 နေသူ့ကိုပြောတဲ့ဥစ္စာ R1 နဲ့ R3 နေရနေပါneighbor router ရဲ့ FD R3 ရဲ့ကျွန်တော်ဒီမှာ FD ရဒီဘက်ကိုရောက်တဲ့အခါမှာကျွန်တော်ဘာဖြစ်သွားလဲမဆိုရင် RD 281600ဆက်နေပြီကျွန်တော်တို့ RD FD တွေကိုကျွန်တော်ဒီတိုင်းကျွန်တော်ဟာ damn နေအခေါ်ဝယ်တွေကိုခေါ်ပြီးဆုံးဖြတ်တာဖြစ်တယ်အာတစ်ခေါက်နှစ်ခေါက်လို့ကြည့်ရုံနဲ့မရှင်းသွားနိုင်ဘူးတစ်ခါကြည့်ရင်တော့နည်းနည်းရှင်းသွားနိုင်တယ်ဒါမို့ဒီမှာခြုံငုံပြီးမှတ်မယ်ဆိုရင် ENGRB matrix ကိုကျွန်တော်တို့က classic mode မှာ default နဲ့တွက်မယ်ဆိုရင်ဒီ formula ကိုယူသုံးပြီးတွက်ကြမယ်တွက်တဲ့အခါမှာကျွန်တော်တို့ matrix component တစ်ခုရှိရဲ့ဘန်ဝဲနဲ့ delay ဘန်ဝဲကတော့ minimum ဘန်ဝဲဖြစ်တယ် delay ကတော့ total delay ဖြစ်တယ်နောက်ပြီး error ကိုဆက်ပြီးတော့ကျွန်တော်ဆက်ပြီးသွားမယ်ဆိုရင်အခေါ်ဝေါ်တွေရှိရဲ့ FD နဲ့ RD FD ကတော့ကျွန်တော်တို့ဒီ R1 နေကြည့်မယ်ဆိုရင်သူနဲ့ subnet နဲ့ကြာရောက်နိုင်တဲ့ total အကွာအဝေးကိုကျွန်တော်တို့ဘာခေါ်လဲဆိုရင် FD okay FD လို့ခေါ်တာဖြစ်တယ်အဲ့လိုမျိုးပဲ RD ကကျတော့သူ့ရဲ့ neighbor router နဲ့ subnet ရဲ့ကြားရောက်နိုင်တဲ့အကွာအဝေးဒါကိုကျွန်တော်ဘာခေါ်လို့ဆိုရင် RD ဒီ RDFD value ကိုဒီကျွန်တော်တို့ FD လို့ခေါ်ရတဲ့အကြောင်းအရာရှိရယ်
basra ကိုလိုပဲကျွန်တော်တို့ basra ရဲ့ metric ကိုပဲ add လုပ်ခေါ်တာဖြစ်တယ်ဒီကောက်ကျွန်တော်တို့ဒီကောက်ဘာလို့ r1 မှာဆိုရင်ဒီဘောကသွားမဲ့လမ်းလည်းရှိဒီကောက်သွားမဲ့လမ်းလည်းရှိဒီဘောကရလာတဲ့ metric term ကိုရှိရဲ့ဒီဘောကရလာတဲ့ဒီအောက်ကရလာတဲ့ metric term ကိုရှိရဲ့ဒီ metric term တွေရမှာဒီအပေါ်ကရလာတဲ့ဥစ္စာကျတော့အနည်းလို့သူ့ကိုကျွန်တော် basra အဖြစ်ရွေးလို့ fd လို့ခေါ်တာဖြစ်တယ်ဒီအောက်က metric term ကိုကျွန်တော်က fd လို့မခေါ်โอเคအပြောလို့ရှိရင် rd ကျွန်တော်တို့ barrel run နေပဲထိုင်ကြီးကြီးသူ့ရဲ့ကျွန်တော်တို့ r3 ရဲ့သူ့မှာကျွန်တော်တို့တွားစရာ neighbor router မရှိဘူးသူ့ကိုယ်နဲ့ပိုင်တဲ့ interface ဖြစ်တဲ့ router ကြောင့်မလို့သူ့မှာ rd က0ဖြစ်နေပဲ r2 ကနေကြည့်လိုက်တဲ့အခါမှာ neighbor router ရဲ့ fd ကသူ့ကိုယ်တိုင်မှာရှိတဲ့အခါမှာသူကဘာဖြစ်သွားလဲဆိုရှင် rd ဖြစ်သွားတယ်ဒီရိုက်မယ် r1 နေကြည့်တဲ့အခါမှာလည်းပဲ neighbor router ရဲ့ fd ကသူ့ router မှာဆိုရင်သူ့ကိုယ်နဲ့ပိုင်တဲ့ rdဒါဆိုရင်ဒါကျွန်တော်တို့ဗီဒီယိုတွေမှာဆိုရင်နည်းနည်းနှစ်ခေါက်သုံးခေါက်တော့ကြည့်လို့ရှိရင်ပို့ပြီးတော့ရှင်းရပါတယ်နော်